မင်္ဂလာပါရှင် My Star မြန်မာရဲ့စာရင်တို့အကြောင်းဆင်ဆင်ကနေပြန်လည်ကြည့်ဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အားလုံးနဲ့ရင်းနှီးပြီးတော့အားလုံးနဲ့ချစ်ကြတဲ့အသေးချော်မင်းသမီးလေး Kim Ji Won နဲ့ပတ်သက်လို့အစိမ့်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးသွားမှာဖြစ်ပါတယ်နော်ချစ်စရာကောင်းပြီးတော့တရုတ်ဆောင်ကောင်းသူလေးဖြစ်လို့အပိသူပြိသက်အခိုင်အမာရရှိထားပြီးတော့အရန်တရုတ်ဆောင်ကနေခေါင်းဆောင်မင်းသမီးနေရာကိုရလာသူလေးဖြစ်ပါတယ်ကဲသူနဲ့ပတ်သက်လို့ဘာတွေရှိမလဲဆိုတော့သိရအောင်အတူတူကြည့်လိုက်အောင်အရင်မြင်ကတော့ငါးပင်ငါးလက်မရှိပါတယ်သွေးမျိုးဆိုင်ကတော့ A ဖြစ်ပါတယ်အမတယောက်ရှိပြီးတော့တွန်ကိုတက္ကသိုလ်ကနေဘွေရရှိခဲ့တာဖြစ်ပါတယ်ကျောင်းနေအရွယ်ကလေးကအမှုပညာဝါသနာပါပြီးတော့ကျောင်းပြဆက်အဖွဲ့မှာပါဝင်ခဲ့ပါတယ်ဘွေရပြည့်နောက်ပိုင်းမှာလည်းကျောင်းရဲ့ drama အစီအစဉ်တွေမှာဆက်လက်ပံ့ပိုးကူညီခဲ့သူပါငငယ်လေးကလေးကအနုပညာပိုးပါသူပီပီ2008ခုနှစ်မှာ entertainment industry ထဲကိုဝင်ရောက်ခဲ့တာဖြစ်ပါတယ်။ Jessica K ဆိုတဲ့နာမည်နဲ့ idol အဖြစ်ပွဲဥထွက်မှုစီစဉ်ခဲ့ပြီးတော့ Yonha ရဲ့တချင်းမှလည်းနောက်ခံအဆိုရှင်ဖြစ်ပါဝင်ခဲ့ပါတယ်။အဲ့နောက်ပိုင်း drama ဆက်လန်တွဲတွေမှာအရင်အနေနဲ့ပါဝင်ခဲ့ပြီးတော့2013ခုနှစ်မှာတော့နာမည်ကျော်တရုတ်ဆောင်တွေများစွာပါဝင်တဲ့ဇလန်တွဲမှာသူ့ဘက်ကိုပို့ပြီးတော့လူသိများစေခဲ့တာဖြစ်ပါတယ်။အဲ့နောက်ပိုင်း DOTS Fight for My Way other the chronicle ဇလန်တွဲရဲ့အပြင်တခြားဇလန်တွဲမှာလည်းပါဝင်ထားပါတယ်အိမ်မှာနေရတာနဲ့စောက်ဆိုင်သွားပြီးတော့စားဖတ်ရတာကိုနှစ်သက်ပါတယ်ကြော်ကျင်လို့ရတာကိုနှစ်သက်ပြီးတော့တခြင်းနောက်တော့မယ်ဆိုလို့ရှိရင်တော့1990 1980ဝင်းကျင်ကတခြင်းတွေကိုနှစ်သက်တယ်လို့သိရပါတယ်ခင်ဂျီဝန်ကစကားပြောကြည့်လိုက်မယ်ဆိုလို့ရှိရင်ကျနော်နှွေးထွေးပြီးရောရေစရာကောင်းတဲ့ funny guy တွေကိုသဘောကျတယ်လို့သိရပါတယ်နော်။ဒါ့အပြင်ကိုတန်ဖိုးထားရတဲ့သူအတွက်ပေးဆက်ရတဲ့သူမျိုးကိုလည်းသဘောကျတယ်လို့ဆိုပါတယ်။ဒါကတော့အရင်လဲချစ်စရာကောင်းပြီးရောတယောက်ဆောင်တဲ့နေရာမှာလဲ character နဲ့ကွက်တိကြတဲ့မင်းသမီးချော်လေး Kim Ji Won နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်နော်။ဒီစိန်တို့အကြောင်းဆင်စင်နဲ့ပတ်သက်လို့အမားတွေပါသွားမယ်ဆိုလို့ရှင်လဲသိခန္ဓာလဲပြပါလို့တောက်ဆိုချင်ပါတယ်။နောက်ဆုံးဆင်မှာပြန်တွေ့ကြမယ်နော်။ကျေးဇူးတင်ပါတယ်ရှင်။